Page number 255. Esapa, amie be sabe. Alors amie be a friendly. Poyue da do yin ni do. Main kali nya ga sat da wa. Wa yo Why not a cane sub there? Why? I don't in the t shirt, the way that we sub you. Meal, saw your baby lime. Guess I was that saw your baby lime, sub you. As I sub for my country as a teacher. Downtown sound. I serve for my country as a teacher. Chicken curry will be served as we are really. Jadahin a dreamer. Chicken curry will be served as here we eat it. Mauli, I think the way of Gazare. Get down. That does not be he, the Ganam town. He fall down, yo jare. I'm a Napui Buddhi to God. Sub you right. Nedan and Nega. Sub you right. Nin Lodali, Abu Yahi water. Sub you right. Aranjeshi right. As you are object you, sub you. Sub you right. Ngaran and Agan, some you right. Some you right. I don't sub that wine. Wine it through Ekanjare. Bino and his friend drink it. Igabale. Wine yoda. Drink it. Although human cigar. Ugongon. Luke Ugongon. Tema Yego Terry Dowdy. Cigars are Ugongon. I don't outdoors are Dara Jemo. Ma Yegongo Ugongo Ma Yego Dowdy. Sakrek idio banaga. Ai luye uang gua, tengen gua tak kau terang mau. Tak kau bi diran tau dah mau. Tu deja laut hati le. Sakrek yang polis le, terduh le jira le. Yang penar, uang gua. Karena oni chip kau bi lo, ni piao tay terau sakrek lo korang. Kau dah chip dah. Macam ni, heu wah heu mah ajaran cipta gua, sekretar.
college ကတော့အကြောင်းတင်ထားတယ်အဲ့တော့ဥကောင်းကျိုးလှုပ်ထားတယ် and they show အဲ့တော့ they have လို့လဲ human စကားအဲ့တော့ဥကောင်းကအကြောင်းတောက်တာပဲ like a full moon in the desert တဲကန္တရတဲကန္တရတဲ့ကညတကောင်တာတဲ့လာကြနေတာပဲတဲ့ဥပမာလင်က simile ပေါ့တဲကန္တရမှာတာတဲ့လာပြင်းနေကြနေတာပဲအဲ့တော့ DSRD desert ကဒီမှာနောင်လာပါလားနောင်တော့ဘတ်ပြောင်းရင် desert ပဲ desert ဆိုတာစွန့်ခွာပြီးဒါဆိုကြ desert the camp စခန်းကိုစွန့်ခွာ desert the camp SRD present in desert pasting ya ee di the dsr d di desert de desert de present participle desert di ing desert di sit ji ya desert da dst ya desert da sit da ga thwet pye de sit pye di ဒဇတ်တာလို့ခေါ်တယ်ကြီးတက်ကပြင်းအာမီဒဇတ်တာပေါ့ကြီးတက်ကပြင်းနေဗီဒဇတ်တာပေါ့နေဗီ NAVY လေတက်ကထွက်ပြေးတဲ့ကောင်ဆို Air Force ဒဇတ်တာပေါ့ Air FOC Force Air Force ဒဇတ်တာဆက်ပါဘိုင်ရွန်စလင်ဒါအဲ့တော့ဘိုင်ရွန်စလင်ဒါဆိုတာခန္ဓာကိုယ်တွေ့တွေ့တွေ့လျက်ရတွေ့လျက်စလင်နဲ့ပါလို့တယ် SLIM စလင်အစီဘုံမရှိဘူးပေါ့ကွာဂရိစ်ဘူးခန္ဓာကိုယ်ဝတ်ခန္ဓာရဲ့အခန္ဓာကိုယ်ကကြည့်ရတာကြက်တွေရှိနေတာကြက်တွေရှိတော့ graceful ခန္ဓာကိုယ်အချိုးအစားတော်တော်ပြည့်ပြည့်တဲ့ပုံကိုပဲတဲ့အဲ့တော့ခန္ဓာကိုယ်အစိုးအချိုးအစားအလွန်ပြည့်ပြည့်တဲ့ဘိုင်လုံးဒီ what often compare to သူက compare လုပ်တယ် compare လုပ်တာကသူဘလူးနဲ့ compare လုပ်ဆိုတော့နတ်နဲ့ compare လုပ်တာအပိုလိုလာဆောင်နတ်အပိုလိုဂရိဂရိတန်တိုင်းမှာပါတဲ့နတ်တွေကွာအပိုလိုဗေဗီဒါဗေဗီဒါနဲ့သွားတူရဲ့အဲ့တော့မတူတာကိုသူကနှိုင်းရှင်လာနတ်နဲ့လူနဲ့နှိုင်းရှင်တဲ့အတွက်သူ compare တူလူလူချင်းနှိုင်းရှင်မယ်ဆို compare with တူတဲ့သဘောတရားချင်းနှိုင်းရှင် compare withအဲ့တော့ compare present tense compare passing ya d participle d present participle ya comparing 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 now are comparison comparison comparison
န္ဓာကိုယ်ကတတော့ကိုကြည့်ကောင်းတဲ့ခန္ဓာကိုယ်မျိုးပဲတဲ့အဲ့တော့အရွယ်လည်းကောင်းတော့သူက30ပေါင်းကျန်တော့ပဲရှိအောင်ပါပေါ့အရွယ်လည်းအရင်ကောင်းနေတဲ့အချိန်ကတော့ခန္ဓာကိုယ်ကလည်းအစီဘုံမရှိသေးဘူးပေါ့အဲ့တော့ဘာကြောင့်အစီဘုံမရှိတာလဲဆိုတာလည်းဒီမှာပါတယ်ထည့်ပေးထားတယ်ဘာကြောင့်အစီဘုံမရှိလဲစပါ his skin was သူရဲ့အရေပြအသားရည်ကလည်းတော်တော်အသားရည်ကောင်းတယ်ကံကောင်းတယ်ပေါ့လေအသားရည်ကလည်းဖြူတယ်ဖြူတာကဟိုကနဝတ်သားဖြူတယ်လို့ဖြူတာမဟုတ်ဘူးသူသူအသားဖြူတာလည်းဟုတ်တယ်ဖြူပြီးတော့ကြည့်မကောင်းတဲ့ဖြူတာလည်းရှိတာဆိုတော့ तू ကဖြူတယ်ဆိုးဝိုက်တယ်ဆိုးနေတယ်နဲ့ဖြူတာဘယ်လောက်ဖြူလဲဆိုတော့ Adori Female Declare သူ့ကိုထစ်နေနှစ်သက်တဲ့အမျိုးသမီးများအဒိုရီဆိုတာနှစ်သက်တော့ဘိုင်လိုချစ်တော့ဘိုင်လိုချစ်ခင်နဲ့အမိမများကဒီကလေးကကြီးညာသည်ကြီးညာပြီးတော့တနည်းပြောတယ်ပေါ့ကွာသက်သက်ကလောပါကလောအဲ့တော့ဘိုင်လိုနီဘလူးနဲ့တူလဲဆိုဘာနဲ့တူလဲဆိုလွတ်လိုက်အေဘျူတီဖူးအဲ့ဘာစတာအဲ့ဘာစတာဆိုတာတလင်းကြောက်တလင်းကြောက်ကဖြူတယ်မဟုတ်လားတလင်းကြောက်လိုပဲဖြူတယ်တဲ့ဘဘူးတွေပဲလဲထုတ်လို့ရတယ်ကွာတလင်းကြောက်လေအဲ့တော့အယ်ဘတ်စတာလို့ခေါ်တယ်။တလင်းကြောက်လို့ဖြူတယ်တဲ့။အယ်ဘတ်စတာဘတ်စကပန်အိုလိုက်တဲ့အပ် from within အဲ့တော့လိုက်တဲ့ကဘာနဲ့ကဘာနဲ့ကောင်းပါလဲ။ဒေါနဲ့ကောင်းရှေ့ကဘတ်စကိုထည့်ပြီးလဲ။အယောင်တောက်နေတာ from within သူ့အတွင်းမှာကိုအယောင်တောက်တယ်။ within ဆိုတာအတွင်းမှာ without ဆိုတာအပြင်မှာ။သူ့အနေသူ့ကိုအယောင်တောက်တာဘာမှအယောင်မလို့ကွာ။ဘေးကနေတော့မိထိုးပေးစရာမလိုသူ့ဒါသူ့ခန္ဓာကိုယ်ကိုသူကသူတောက်ပနေတာအဲ့ဒါကုသိုလ်ကံတော့ထူးတဲ့ပုံပေါ့ဒါပေမဲ့ကုသိုလ်ကံမကောင်းတာလည်းပါလာခြေတော့ကလိမ့်တယ်လူရဲ့တဘာဝဘူးကတ်တော့မြေစာဆွဲတဲ့ပကြီးကားလို့ကံကောင်းတော့လေစီးရတယ်ကံဆိုးတော့လေပြက်ကြပါကံကောင်းတော့လေကြီးပွင့်တယ်ကံဆိုးတော့နေကြီးကွဲသွားတယ်ကံကောင်းတော့ကောက်ရုပ်ပုံပေါ်ကြတယ်ကံဆိုးတော့ဝချမ်းမဲ့ပြေးသွားတယ်ကံဆိုးကံကောင်းလူတဘာဝဒီလိုပါပဲမင်းတို့ကစိတ်ကကောင်းတဲ့ခါကောင်းတယ်မကောင်းတဲ့ခါမကောင်းအဲ့တော့ကောင်းတဲ့ခါနဲ့လာအကျိုးပေးတယ်လို့မကောင်းတဲ့ခါနဲ့လည်းလာအကျိုးပေးတော့ကိုယ်ကားတွေဖြစ်ကောင်းတဲ့ခါနဲ့အကျိုးပေးမှဆိုရင်ဒါပြောစရာလိုအဲ့တော့နတ်ဖြစ်သွားရင်တော့ကောင်းတဲ့ခါနဲ့အကျိုးပေးတာငရဲရောက်ဝိုင်းတော့ဆိုးတဲ့ကံကြီးပဲအကျိုးပေးတယ်တရိစ္ဆာန်ဘွားရောက်ဝိုင်းဆိုးတဲ့ကံကြီးပဲအကျိုးပေးတယ်အဲ့တော့ကောင်းတဲ့ကံဖြစ်အောင်ကြိုးစားပါအဲ့တော့ကောင်းတဲ့ကံဖြစ်ဖို့ဘာလို့လဲတတိပေါ့တတိကြောင့်ကံဖြစ်ရတာတတိကကောင်းမယ်မင်းတို့ပညာလည်းရှိမယ်ပေါ့တတိလည်းရှိမယ်ဉာဏ်ပညာလည်းရှိမယ်ဆိုရင်မိနစ်တိုင်းမိနစ်တိုင်းဟာကံကောင်းနေကောင်းတဲ့ကံအလကားမနေစိတ်ကိုအလကားမထားဘူးအားနေတဲ့အချိန်မှာဂုံတော်တွေပွားနေမယ်မေတ္တာတွေပို့နေမယ်မုဒိတာတွေပွားနေမယ်အားတဲ့အချိန်မှာမိနစ်တိုင်းရမှာပဲလေမေတ္တာတွေပို့နေတော့ဘွားတိုင်းဘွားတိုင်းရုပ်တွေချောမေတ္တာတွေပို့အဲ့လိုဖြစ်နေမှာပေါ့အဲ့တော့ရုပ်ဆိုးတယ်ဆိုတာဒေါသသမားတွေရုပ်ဆိုးတယ်ဒေါသသမားတွေရုပ်ဆိုးတယ်။နောက်မနာလိုတာပါပဲ။ရုပ်ချောတဲ့လူမနာလိုတဲ့လူရုပ်ဆိုးမယ်။အဲ့ဒါဟိုတနေ့ကမနာလိုတဲ့ကြောင်းတော်တော်ရှင်းခဲ့ပြီ။အဲ့တော့မနာလိုတာနဲ့တာရိတံပါကဇနီတိနဲ့သွားချစ်ဆက်တော့ဒါတိတဲ့အတိုင်းပဲလေ။သူ့ရဲ့အကျိုးဆက်တွေကဘာတွေလဲဆိုတော့နော်အဲ့ဒါ။ဒါသူလုတ်ခဲ့တာတွေကောင်းတာတွေရှိလို့ပေါ့။အယောက်အသားရေကဝင်းနေဖြူဝင်းနေတယ်။ဒီဘမလိုပြောရအောင်နော်။အသားရေဘလောက်ကောင်းလဲဆိုတော့ဖြူဝင်းနေတယ်။အဲ့တော့တဲ့အဲ့လိုဖြစ်နေ like it beautiful and basta vast
vas ka pan o vas lo le tan phat de vase lo le phat de vase lo thwet de lu twei na man de vsc vase light de baya la ro light ka la da light ka a yang taw di tom mi thon di present and ed the light de tom light le de la da re nya moon lit night moon m o n moon l i d lit and I just see night moon lit night la da re nya moon lit night အဲ့တော့သူ့ဒါဖြူဝင်နေတာပဲလို့သူ့ချစ်တဲ့အမျိုးသမီးတွေကပြောကြတယ်အဲ့ဒါအဒိုးဆိုတာချစ်တတ်သောဖီမေယာအမျိုးသမီးပေါ့မေယာအမျိုးသားပေါ့အဒိုးလေးမေယာလာတော့အဒိုးဆိုတာလပ်ပင် admire တဲ့အဒိုးရဲ့အသေးလေးကလပ်လည်းပါတယ် admire လည်းပါတယ်ချစ်တာလည်းပါတယ်ကြည်ညိုတာလည်းပါတယ်A D O R E O အတူပတ်စံဒီထက်ပတ်ပါတယ်ဆိုလဲဒီထက် present ပါတယ်ဆိုလဲအဒိုရင်းအကြရကအဒိုရင်းပဲ A D O R A B L E အဒိုရင်း female declare ဒီကလေးကကြင်ညာသေးလဲရတယ်ပြောဒီမှာတော့ရိုးရိုးပဲပြောတယ်လို့ပဲပြောဒီကလေးက D E C A L A R E ပါစံဒီထက်ပါပါတယ်ဆိုပဲဒီထက် present ပါတယ်ဆိုပဲ I ဒီကလေးရီ D C L A R I N G ဒီကလေးရီBut they did not realize. They have blue that. Adoring female. Did not realize that understand. Through the Deja Madira, understand well, brother. Through the Deja Madira, what agony is. And what agony of Bafrela? Now, phrase.ဘာကြောင့်နောက်ဖြစ်ဖြစ်သွားတာ realize the object agony အဲ့တော့ blue လည်းပြောင်းလာတာအတန်တော့က agony စိတ်ထိခိုက်เสียအဲ့လိုအသေးပဲပြောတယ် agony စိတ်ထိခိုက်เสียအောင် agony လို့ပါစိတ်ထိခိုက်အောင်လုပ်သည် agonize a g n o a g o n i s e agonize a g o n i s e agonize a g o n i s e ပတ်စံဒီထက်ပတ်ပါတယ်ဆိုပဲဒီထက် present ပါတယ်ဆိုပဲ agonizing a g o n a and the s i n g agonizingHe went through. Hello, he went through ne agonize jama ba myo. Da myo da le ba galo. Ba na ka. Hello, he went through so da tu experience bo tu twet jong wa da. Tu twet jong wa de agony. Sait thi kai sia chin chin ni. Tu look like that. A good lo.ခရင်အပေါ်လိုနတ်သားလိုခန္ဓာကိုယ်အချိုးစားပြည့်ပြည့်နေတယ်အပေါ်လိုနတ်သားလိုခန္ဓာကိုယ်အချိုးစားပြည့်ပြည့်ဖို့အတွက်ကိုသူဘာကိုဖြတ်သန်းရလဲဆိုတော့အင်မနန်စိတ်ထိခိုက်ပွေစရာအခြေအနေကိုဖြတ်သန်းရတယ်တဲ့
့စိုင်းစရာတင်စားပြီးရတာပေါ့ဗျာအဲ့တော့အသက်ကြီးတယ်တော့ဒါတွေကအပြောင်းလဲဖြစ်တော့မှာပေါ့အသက်ကြီးရင်တော့အဲ့တော့ဆရာတို့အသက်30 40အရွယ်ရတဲ့ဒီပုံမှန်မဟုတ်ပါဘူးဘတ်ဘူးကြီးမဟုတ်ပါဘူးခါကစားရတာခါလေးကသေးသေးလေးပဲဆရာဘောင်းမီချုပ်ရင်ပြဿနာတက်တယ်ဘောင်းမီဝက်ဖို့ဘောင်းမီချုပ်ရင်ဘာလို့ပြဿနာတက်လဲဆိုတော့ဆက်ချုပ်ဆိုင်ကြီးရဲ့ဖော်မြူလာကဒီခါကိုကျိုးနဲ့တိုင်လိုက်တယ်oh sorry ခါကိုကျိုးနဲ့မတိုင်ဘူးလက်ဘင်းကိုကျိုးနဲ့တိုင်လက်ဘင်းကိုကျိုးနဲ့တိုင်ပြီးတော့နှစ်ဆဒီခါဒါသူရဲ့မနုဿဗေဒအယူဆဒီမနုဿဗေဒကဆက်ချုပ်သမားရဲ့မနုဿဗေဒသူခါကိုမတိုင်တော့ဘူးလက်ဘင်းကိုတိုင်လိုက်တယ်လက်ဘင်းရဲ့နှစ်ဆခါအဲ့တော့ဆရာကြအဲ့လိုမရဘူးခါကအရန်သေးနေတယ်ခါကိုကြင့်လာတာကစားတဲ့အခါမှာသူ6000နဲ့တလို့ကန်လာပဲကျင့်လာတော့ခါလိမ့်လိမ့်ပြီးကန်တော့ခါအရန်သေးရင်အဲ့တော့အဲ့လိုလုပ်ပြီးတော့ချုပ်လိုက်လို့ရှင်ဘောင်းမီကကြွတ်ကြပါအဲ့ဒါဆက်ချုပ်သမားကိုကြိုပြောထားတယ်မိကျွန်တော်ခါပဲတိုင်လို့လည်းပဲမတိုင်နိုင်ဘူးကြိုပြောထားခါအရန်သေးတယ်ကျင့်တယ်နောက်အသက်40အထိဆရာတန်းခိုတဲ့အခါမှာလက်တစ်ဖက်နဲ့ခိုနိုင်တယ်ဒီတန်းခိုတဲ့အခါမှာလက်တစ်ဖက်နဲ့မေးရောက်ခိုနိုင်တယ်အခုတော့မရတော့ဘူးပဲခွန်ရတဲ့အရန်ဆုတ်ရုပ်ပါ40လောက်ပါအဲ့လောက်ဒီဒါတတ်မှာလေအဲ့လိုခန္ဓာကိုယ်အချိုးစားလဲရေအုပ်ကားကားခါသေးသေးအဲ့ကြည့်ပေါ်အဲ့လိုကိုယ်အောင်စိတ်ကူးနဲ့ကြည့်ပေါ်ငါတို့ဆရာပုံဘယ်လိုပုံလဲဆိုစိတ်ကူးလေးနဲ့ထုတ်ကြည့်အချင်းအုပ်ကလည်းကစားထားတာရေအုပ်ကြွားကြွားနဲ့ခါသေးသေးနဲ့အစီကိုမရှိအောင်ကြကစားထားတာပေါ့ဗျာကဲဟုတ်ပြီကကလေးလေးအဲ့တော့အပေါ်လုံးနဲ့တောင်နှိုင်းရှင်းအောင်လောက်ခန္ဓာကိုယ်အချိုးအစားပြည့်ပြတာကွာမင်းတို့ဟိုနေ့မှာဒီရုပ်ရှင်နေပိုင်းမှာတွေ့ဘူးလားမသိဘူးဟိုဒီပကြီကားတို့ဘာလို့မှလက်ပြတ်နေတဲ့ခန္ဓာကိုယ်တစ်ပိုင်းပုံလေအလှဘယ်မှာ Venus လေအလှဘယ်မှာတွေ့ဘူးလားမလားဒီသူလက်နတ်သမီးပဲလေနတ်သမီးကိုပုံစံယူပြီးတော့စိတ်ကူးနဲ့ထုတ်ရတာပေါ့ကွာဂရိနာပဲဒါမှမဟုတ်ရှစ်လွန်ခဲ့တဲ့အနှစ်3000 4000လောက်ကထုတ်ရတာခန္ဓာကမပြည့်စုံတော့လက်ကပြတ်နေတော့အဲ့အတိုင်းပဲထားတယ်ဆက်လက်ကိုဆက်ပြီးတော့မလုံထားဘူးအဲ့တော့မင်းတို့ဒီအလှမယ်တွေပါတွေပြိုင်တဲ့ခါမှာအဲ့အချိုးစားအဲ့အချိုးစားနဲ့ဆန်ယူတယ်လို့ပြောတယ်အဲ့ Venus ကခန္ဓာကိုအချိုးစားနဲ့ဆန်ယူပြီးတော့ဒီအလှမယ်ပေးတာလေအဲ့လိုလုပ်တယ်တဲ့စားလဲပေးတယ်အဲ့လိုဖတ်ဖို့လေအဲ့တော့ဒီဂရိတွေကပကြီးပဘူးဘလောက်တော်လဲဆိုတာလေသူခေတ်ကပဘူးကအရန်ပြောင်ပြောင်တာအပိုလိုနတ်ဆိုတယ်သူတို့အခုဂရိရောက်လို့ရှိရင်နတ်ကွန်းနေရှိတယ်အဲ့နကောနေမှာသွားကြည့်ရင်အဲ့နတ်ရုပ်တွေအခုတည်းရှိသေးတယ်လွန်ခဲ့တဲ့အနှစ်3-4000ကနတ်ရုပ်တွေရှိသေးတယ်အလားအရန်အချိုးစားပြေပြေတယ်ဂရီတွေကအဲ့လိုလုပ်တယ်အဲ့တော့ဒီဒါတစ်ဆက်တည်းမှာဘုသူတာလေးရပါအောင်ကဘာဦးမှာဘုထုတာအနောက်တိုင်းမှာဆိုရင်ဒါဂရီတို့အီတလီတို့ကစတာပေါ့ဗျာအဲ့တော့ဘုဒ္ဓဘာသာတွေရုပ်တုကိုကိုွယ်တာရုပ်တုကိုကိုွယ်တာဘယ်နှခုနှစ်လောက်ကစရတယ်ထင်လားဘယ်နှခုနှစ်ကစမှာမသိပါဘူးဆရာအဲ့လိုပြောလိုက်ပြီးတာပါလွန်ခဲ့တဲ့အနှစ်1000လောက်ကမိလိန်ဒမင်းကြီးဆိုတာကြားကိုလာမလို့အဲ့တော့ဂေါရမေဆိုပြပြိဋိဘံပြပြီးအနှစ်1000အခုကနေတော့အနှစ်1600လောက်ရှိမှာပေါ့လုံးရတဲ့1600လောက်ကအိန္ဒိယနိုင်ငံကိုဂရိတွေဝင်သိမ်းတယ်ဂရိဆိုတာတဲ့အလက်ဇန္ဒားတဲ့ဂရိလေအလက်ဇန္ဒားတဲ့ဂရိကအိန္ဒိယနိုင်ငံမြောက်ပိုင်းကိုဝင်သိမ်းလိုက်တယ်အိန္ဒိယနိုင်ငံမြောက်ပိုင်းဝင်သိမ်းတဖြည်းဖြည်းနဲ့ချက်တာအိန္ဒိယနိုင်ငံပါသွားတယ်ပေါ့ဒီအလက်ဇန္ဒားတဲ့ဂရိရဲ့အောက်ကိုရောက်သွားတယ်အဲ့တော့အလက်ဇန္ဒားတဲ့ဂရိကတိုက်စစ်တိုက်ပြီးတော့နိုင်ပြည်နယ်မြေသိမ်းပြီးတော့သူကဘရင်ကန်ထားခဲ့ပြီးပြန်သွားတယ်အဲ့ဒီဘရင်ကန်ရဲ့နာမည်ကမိလေဗမာတန်နဲ့မိလင်ဒဂရိအတန်အတွက်နဲ့မိနန္ဒဂရိအတန်အတွက်နဲ့မိနန္ဒလို့ခေါ်တယ်အဲ့ဒီမိနန္ဒက
ဆိုကရက်တီတို့ပလေတိုတို့ရဲ့အတွေးခေါ်ရင်ကျင့်ရတယ်ဆိုကရက်တီတို့စကားအရန်တတ်တယ်အဲ့တော့အိန္ဒိယမှာသူရောက်တဲ့အခါကျတော့အိန္ဒိယနိုင်ငံဖီလိုဆိုဖီတွေအရန်ပေါက်ဖွားတဲ့အတိုင်းကြီးဆိုတော့လိုက်ပြီးတော့သူက question တွေရှုတာသူ့ question မဖြေနိုင်ထွက်ပြေးတာဗုဒ္ဓဘာသာဖုံးကြီးနေလဲထွက်ပြေးတာ question တွေရှုတာကျန်တဲ့ဘာသာတွေတော့မပြောနဲ့တော့ဗုဒ္ဓဘာသာမှလည်းမရဘူးအဲ့တော့နောက်ဆုံးကျတော့မှနတ်တရားလည်းတောင်းပါနဲ့ဒီပုဂ္ဂိုလ်ဒီလိုလုပ်နေတာကြာရင်တော့ဗုဒ္ဓဘာသာတွေတော့မခံနိုင်ထွက်ပြေးအကုန်လုံးဘာသာတွေပါပြောင်းမှုနိုင်တယ်ဗုဒ္ဓဘာသာပါအာရော့သွားနိုင်တယ်အဲ့တော့ဝင်ပြီးတော့တင်ရှင်းမှဖြစ်မယ်ဆိုပြီးတော့နတ်တဘာကိုသူတောင်းပါတယ်အဲ့နတ်တဘာလူပြူလူဝင်စားပြီးတော့အသက်20ကျော်မှပိကတ်၃ပုံကုန်တယ်ကျင်ရက်တယ်စားတယ်ကျင်ရက်ရန်တာလည်းဖြစ်သွားတယ်ရန်တာဖြစ်သွားပြီးတော့မှမိအဲ့ဒီမိနန္ဒာနဲ့လာပြီးတော့စကားထိုးရစစ်ထိုးရတယ်မိနန္ဒာနဲ့သူနဲ့စကားပြောနိုင်တဲ့လူချင်းထွက်ခဲ့ပါဆိုတော့ထွက်ရတာပေါ့အဲ့ထွက်လာတော့အဲ့ဒါမိနန္ဒာကနေတော့မေးတာအဲ့ question လေး question နဲ့ရှုတော့အဲ့ question အားလုံးဖြေနိုင်တယ်အဲ့ question လေးအကြောင်းသိချင်မိလင်္ဒာပညာလို့ခေါ်တဲ့ဇာဝဝက်ကဇာဝနာမည်ကမိလင်္ဒာပရဲ့ညာလေးရဟထိုးရသေးရေးချပါသောက်ကဲညာလေးရဟထိုးရရေးချရပညာလို့သာထွက်တယ်ပညာရဲ့ဘယ် question မိလင်္ဒာမင်းကြီးမေးတဲ့မိခွန်းများဇာဝနာမများဖြေတာကဘယ်လိုလဲဆိုအရှင်နာကတရားဖြေအဲ့ဆောင်ဝယ်ဖက်မိလင်္ဒပညာဆိုတဲ့ဆောင်ပုံစံမျိုးမျိုးနဲ့ထွက်တယ်မိကြီးဆောင်နှုတ်သုံးတွေ့လို့ရှင်မိကြီးကိုကြိုက်တဲ့ကိုစကားပြေကြိုက်တဲ့ဆောင်ကိုယူအဲ့တော့မှနောက်ဆုံးကျတော့ तू ရှုံးတယ်မိလင်းမိနန္ဒမင်းကြီးမိလင်းနမင်းကြီးရှုံးသွားတယ်ရှုံးသွားတဲ့ခါကျတော့မှသူကဗုဒ္ဓဘာသာကိုကြည်ညိုသွားတယ်သူမိကုန်းထောက်တယ်များအကုန်ဖြေတယ်ကွာဗုဒ္ဓဘာသာကိုကြည်ညိုသွားတဲ့ခါကျတော့မှအဲ့တော့မှဗုဒ္ဓဘာသာမှာကြည်ညိုတော့ဗုဒ္ဓဆိုတာဘယ်လိုလဲဘယ်လိုပုံမှန်လဲသူ့ပုံတွေမရှိဘူးလားမရှိဘူးတဲ့အဲ့ဒီအချိန်ကြီးဗုဒ္ဓဘာသာမှာရုပ်တူမရှိဘူးကတည်းကဆိုရင်ကျွန်တော်တို့ကျုပ်တို့ဂရိကာဘဘူးဆရာတွေထုတ်ထုတ်မယ်အဲ့တော့ဖခင်ရဲ့ဥပရိယုံနဲ့ပတ်သက်တဲ့အထောက်အထားရှိကြလားရှိတယ်ဖခင်ရဲ့အထောက်အထားဖခင်ရဲ့လက္ခဏာတော်ကြီးလက္ခဏာတော်ငယ်ကြားဖို့လေဥကောင်းဘလို့မျက်နာဘလို့ခန္ဓာကိုယ်ဘလို့စောင်းတယ်မှရှိပြီလားလေအဲ့အဲ့တော့ဂရိတွေကိုပေးလိုက်တဲ့ကောင်ကဂရိတွေအဲ့ဒါကြည့်ပြီးတော့ပုံထုတ်လာအဲ့နေစားပြီးရုပ်တို့ကိုကွယ်တာအရင်ကရုပ်တို့မကိုကွယ်ဘူးဘုရားဘာသာမှာရုပ်တို့မရှိဘူးအဲ့တို့လက်ထက်ကြမှာစအဲ့လိုရုပ်တို့ရုပ်တို့ဟိုဇေဒီတွေကတော့ရှိတာပေါ့ဇေဒီကတော့ဂေါရမတ်ဆိုတာဘုရားပြိဋိဘံပြုတ်လျက်ရှိတယ်ဇေဒီတွေကဒါပေမဲ့ရုပ်တို့အနေနဲ့ဘုရားအယုတ်အနေနဲ့အဲ့ကြမှာပေါ်ပေါက်တာအဲ့ဒါလည်းမှတ်ထားအောင်ဇေဒီနဲ့ရုပ်တို့နဲ့ကွဲပါစေဘူးဇေဒီဆိုတာဒီအုတ်တွေကိုစီပြီးတော့ပုံပြီးတော့လုံတယ်ရွှေတကုံဘုရားဇေဒီကွာအဲ့ဒါဇေဒီလို့ခေါ်အဲ့ဒါမိလင်္ဒမင်းကြီးအဲ့တော့အဲ့ဒီဖះရရဲ့ဂရမတ်ဆိုတာဖះရရဲ့အက်ရှင်ပုံတွေကိုတကယ်ကလူတယောက်နဲ့စကားပြောနေရတယ်လို့အက်ရှင်ပုံတွေရုပ်ကြွနေအောင်ထုထားတဲ့အကြီးဘဘူးတွေရှိတယ်။အဲ့ဒါဗမာလဲဆိုတော့အိန္ဒိယနိုင်ငံဘုံဘေမြို့နယ်မလန်မိုင်တရာလောက်မှာရှိတဲ့အာဂျန္တာလှိုင်ဘူးဆိုတာ။ဆရာတော့မရောက်ခဲ့ဘူး။ဒါပေမဲ့စာအုပ်ထဲတော့သိချာဖတ်ရပါလား။အာဂျန္တာလှိုင်ကိုတွားကြည့်လိုက်ရဂရမတ်ဆိုတာဖះရရဲ့အက်ရှင်ပုံတွေနှက်နှုတ်ဆက်နေတဲ့ပုံတွေစကားပြောနေတဲ့ပုံတွေတို့ဗမာပြည်ကပုံတော့ထိုင်းနေတဲ့ပုံပဲရှိတယ်။ဗမာပြည်ကပုံတာပဲရှိတယ်။ပုံမမဟုတ်ဘူးတော့ action အမျိုးမျိုးအဲ့ပုံတော့ထုတ်တာ။တကယ်အသက်ဝင်နေတယ်။တကယ်အသက်ဝင်။အဲ့လောက်ထိအောင်ဗဟုပညာရှင်အရန်တော်တယ်။အဲ့ဒါဂရိလက်ထက်ကနေတော့နောက်အိန္ဒိယကိုစီးဝင်လာတာအဲ့ပညာ။အိန္ဒိယလူတွေနောက်ဆက်ထူတာပေါ့ကွာ။အဲ့လိုဖြစ်သွားတယ်။အဲ့ဒါကိုထူးထူးဆန်းဆန်းပဲဆရာတမိုင်းလေးမှာဖတ်လိုက်ရတယ်။သူကဒုတိယကဘာစစ်ဒုတိယကဘာစစ်အတွင်းမှာအဲ့ဒီဖျားတွေကိုလာပြီးတော့ပုံတူယူတဲ့အီတလီပညာရှင်တွေရောက်လာတယ်အဲ့အာဂျန္တာလှိုင်ကဘသူကလွတ်လိုက်တာလဲဆိုတော့မူဆိုလိုနီကလွတ်လိုက်တာအီတလီအာနာရှင်အီတလီအာနာရှင်မူဆိုလိုနီဒီဘက်ကဟစ်တလာနဲ့ဘော်တာပေါ့လူရမ်းတတ်တဲ့ပုဂ္ဂိုလ်တော်တော်ထူးဆန်းတယ်
သူကခရမက်ဆိုပြောအရန်ကြည်နေတယ်အရန်ကြည်နေတယ်သူ့တိုင်းလူပြည်သားတွေအီတလီနိုင်ငံသားတွေကိုဗုဒ္ဓဘာသာကိုကူးစေခြင်းနဲ့ဗုဒ္ဓဘာသာကိုကြီးညိုစေခြင်းနဲ့အဲ့တော့ဗုဒ္ဓဘာသာကိုကြီးညိုခြင်းတော့ဘယ်ကစမလဲဆိုတော့သူကအီတလီနိုင်ငံသားတွေကဗကြီးဗဘုကိုကြိုက်တာ哦အဲ့တော့ဗဘုတွေကိုတတိုင်းပြည်လုံးအနှံ့ထားမယ်ခရမက်ဆိုပြောရဲ့ရုပ်တုတွေခါတဲ့အင်မနန်တက်တက်ပဲတဲ့ကြီးညိုပွဲကောင်းတဲ့ရုပ်တုတွေအီတလီနိုင်ငံအနှံ့ထားမယ်ဆိုပညာရှင်900သူလွှတ်လိုက်ပြီးတော့အဲ့မှာပုံလူထုခိုင်းပုံလူလာယူခိုင်းတာဒါပေမဲ့အဲ့စီမံကိန်းမအောင်မြင်ဘူးဘာဖြစ်လို့ဆိုတော့မိုဆိုလိုနီအသက်ခံရတာအဲ့နည်းနည်းပါးပါးပဲယူပြီးတော့ပြန်သွားကြအဲ့ဒီပညာရှင်900အဖွဲ့ရအီတလီကိုနည်းနည်းပါးပါးပဲရောက်သွားတယ်အဲ့လိုဖြစ်တယ်အဲ့ဒါရုပ်ထုနဲ့ပတ်သက်တဲ့ကလားအဲ့တော့စတာတော့ခုနအီဂျစ်တို့ဂရိတို့ကစတယ်ရုပ်ထုစတာနော်အဲ့တော့အပိုလိုဆိုတာအင်မနန်ခန္ဓာကိုအချိုးစားပြပြအပိုလို့မင်းတို့ဟိုနေကိုကြည့်ဖို့လားမသိဘူးဒီအိုလံပစ်နဲ့ပတ်တဲ့သင်္ကေတအဲ့မှာရုပ်ကခန္ဓာကိုကကြွက်သားအလုံးအထုံးလုံးလုံးနဲ့တံပြားဝိုင်းကိုပြစ်နေတယ်ပို့အဲ့ပုံမြင်ဘူးလားမသိဘူးအဲ့ဒါဂရိတွေလောကရဲ့အနှစ်2000ကျော်ရဲ့ထုတ်တယ်အဲ့ဒါကိုတန်းစံယူပြီးတော့ဒီဟိုနေအိုလံပစ်ပွဲမှာသင်္ကေတထည့်တာတံပြားဝိုင်းပြစ်နေအဲ့လိုပုံနဲ့ကဲဟုတ်ပြီအဲ့တော့အပိုလိုနားလည်အောင်လို့ပါအဲ့တော့အပိုလိုနဲ့တော့တူတယ်ဆိုတော့မင်းဘလောက်ချောမလဲဆိုတော့ကွာဘိုင်တော့အသားကြီးကလည်းကောင်းတယ်ခန္ဓာကိုယ်အချိုးစားလည်းပြည့်ပြည့်တယ်အဲ့တော့ခန္ဓာကိုယ်အချိုးစားပြည့်ပြည့်ဖို့အတွက်ဘလောက်အနစ်နာခံရလဲဆိုတာဒီမှာအေဂနီဆိုတာသူရေးထားတယ်ခန္ဓာကိုယ်အချိုးစားပြည့်ပြည့်အောင်ဆက်ပါသေးတဲ့နော်ဒေဇရာဘလိုလဲအဒိုရင်းဝူမင်းပေါ့မြို့သမီးတွေပေါ့ဒီချင်းတော့ no တဲ့မသိဘူးတဲ့တို့အဲ့တော့တို့မသိဘူးဒက်ကလော့ပါကလော့ everyday of his life အဲ့ everyday of his life ကဘာဖရိတ်လဲဘာကလော့လဲဘာဖရိတ်လဲ now no ရဲ့ object လဲပါအဲ့တော့ဒီတတိယ of his life everyday of his life ဘိုင်ရွန်ရဲ့တနေ့တာဘလိုနေတယ်လဲဆိုတာတို့မသိရှာဘူးအဲ့တော့သူ့ရဲ့နေ့တွေကဘလို့နေ့တွေလဲ every hour နာရီတိုင်းဘလို့လုပ်လဲဒီလေ what's a constant ဆိုတာအမြဲတမ်းဖြစ်တော့ constant ဆိုတာအမြဲတမ်းဖြစ်တော့constant ကိုအဓိပ္ပာယ်က continuous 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 အဲ့တော့ continuous အဲ့ constant နဲ့ဘလို့နဲ့သွားဆက်ရမလဲဆိုတော့ better နဲ့သွားဆက်ရမယ်ตัวซิดไตနေရတယ်အမြဲတမ်းစစ်တိုက်နေရတယ် constant irritating ကအနှွားရင်စိတ်အနှောက်အယှက်ဖြစ်ပွဲဖြစ်တော့ irritate ကလာတာ irritate irritate ဆိုတာအနှွားစိတ်အနှောက်အယှက်ဖြစ်စေသည် irritation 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 exhausting အာအင်ကုန်ခန်းသွားစေတော့အဲဇောကလာတာ exhaust အာအင်ကုန်ခန်းသည် I am exhausted ဆိုတာမောတာလို့ပြောတာငါမောတာကွာ I am exhausted ခွန်အားတွေမရှိတော့လို့ဖြစ်သွားတယ်အဲဇောကလာတာ exhaust exhaust passing an irritate papara se ba irritate present partner se ba exhausting da agitate lo tong thar la emna mo pan daw sit pwe a ri sit pwe ko constant sit pwe ne tu a myan nan phit ni de ai sit pwe ya ba o san nyin mi daw ba ne tat ya da le so against the fact wa ma la o tat ya da against the fact ဝါချင်းနဲ့တိုက်ပွဲဝင်ရအသာအစီပိုလေးနည်းနည်းမှထွက်မလာအောင်နေတိုင်းတိုက်နေရတယ်မိနစ်တိုင်းတိုက်နေရတယ်ဘလောက်ပြင်မှန်းလဲဆင်းရဲမလဲအဲ့ဒီမိမတွေနောက်ကတန်းတန်းစီလိုက်နေဖို့တော့အဲ့လိုလှုပ်တာအလကားမရဘူးအဲ့ခန္ဓာကိုအ
အဲ့တော့ constant ကသူကနောင်းနေနေရှိတယ်မင်းတို့တင်ချမှာကိန်းတယ်လို့ပြောတာအဲ့ constant ကဒီစကားတင်ချမှာကိန်းတယ်အဲ့တော့ adjective က constant အမြဲတမ်းဖြစ်တော့ adverb က constant လीLY ပအဲ့တော့နိုင်တိုင်းနိုင်တိုင်းမှာတိုက်နေရတယ်တဲ့ဝတ်ဝလာမှာဆိုလို့ဖိုင်နေရတယ်ကဲအဲ့တော့ဘာတွေလောက်ရလဲကြည့်ပါ in order to in order to အလွတ်ငါ remain ကိုအဘိဓါအလွယ်ပေးတော့ keep ki ki cylinder အဲ့လိုစလင်းဖြစ်အောင်ခန္ဓာကိုအချိုးစားလေးအချိုးစားပြည့်ပြည့်နေဖို့လေရမဲဟိုလေးပဲဒါကိကေအီဘီကိခန္ဓာကိုအချိုးစားပြည့်ပြည့်နေဖို့ရန်ပြီးတော့လက်ပေးပဲတွေ့တာနဲ့ဒီခန္ဓာကိုလေးကိုချစ်သွားစေရန်ချစ်စရာကောင်းစေရန်ဒီအင်ဂျူဝါအဲ့တော့ तू အဲ့ဒါနဲ့ तू ခံစားရတယ်အင်ဂျူဝါဆိုတာခံစားရသည်စဖာနဲ့တတ်တူs u f f e r e d ဘာကိုခံစားရလဲဆိုတော့အေဒိုင်ရဲ့စားကျင်တာမစားရဘူးပတ်စံဘလောက်ချမ်းသာချမ်းသာစားကျင်တာမစားရဘူးအေဒိုင်ရဲ့ so fantastic fantastic that fantastic ဆိုတာ very very good ဘောကွာမင်းတို့လူတယောက်ကကိုချီးကျူးခြင်း fantasticအဲ့ဇာလေဒါလိုချီးကျူးတယ်ကွာဆိုဘန်သာစစ်သက်ဘလောက်တောင်မှအဲ့ဒီဒိုင်ရက်ကကောင်းလဲဆိုရင် that it has never hit even hollywood hollywood ကမင်းသားမင်းသမီးတွေတောင်မှအဲ့လိုမျိုးမကျင့်နိုင် hollywood ကမင်းသားမင်းသမီးတွေတောင်မှဘိုင်ရွန်ရဲ့စားတဲ့ဒိုင်ရက်မျိုးမစားနိုင်ဘိုင်ရွန်ကျင့်တယ်မျိုးမကျင့်နိုင်Say that, for example. Umar Abhyan, do bhasa le. He ate only 1 meal a day. Then you turn up as a. Then you turn up as a. And that 1 meal. Out of that.One meal frequently consists of and he ate that global one meal frequently so that very often mama ja kana consists of nothing but bagabar is that EACBD is that ma lwe lo tu ye diet ta ma tu asa taw ta ma tu ye dat sa ta ma ara lwe lo ba ma paw consists of power consists ofnothing but a little potato aloo tomato aloo ma sa yin right thamin sa le na na sa le with the vinegar a chin phyan tha le a chin phyan tha le a si o sa daw a chin thamin o a chin san mi sa le lo ka pi lo belaw ya da chin vinegar so da kwa a chin yin paw le ma spring gel lo pyaw da le kwa spring gel e lo ba na kaတော်နဲ့တော့စပရင်ကဆိုတာအမုံဆိုရင်ဖြူးပြီအရေဆိုဖြန်းပြီမှတ်မိတယ်နော်စပရင်က over it it ကဘယ်လိုလဲ rice or potato rice မဟုတ်ရင် potato ပေါ့အဲ့အလူပြုတ်ကိုအချင်းလေးစမ်းအဲ့ဒါလေးကိုစား
ara consist of the power di container power di naruka not the music there include power na dia na masa picha afia di ywa yi include tet twin di lo de ywa de power na lo de ywa conceive ka contain ya feature out of this ka contain the water di kwa ka ye the da contain the water my family consists of five member jano mi da zo a nga ya ai ma contain ne ya o jo hi feature in this man jo hi di ga ma pa le ai pa le so le da ka feature le pa la a fi ye di ywa yi feature consists all about container bar na me atou mudu a do tu asa dau ga thamin ne ne li ne tomo alu le ne abwa chin ye san ara le sa ara block agony phit le saba wanting a change ta kha le a pyaung le di alu ta kha la le alu ta kha la thamin da yi wa sa ni lo a pyaung le tu lou chin လုတ်ချင်တယ်တဲ့အဲ့တော့ he munch munch ဆိုတာမြုပ်နေလို့ဒီကတည်းကဥမာအဖိုးကြီးဘွားကြီးသွားမရှိတော့တဖုံးလေးနဲ့ကြိတ်ပြီးတော့မြုပ်ရတယ်အဲ့ဒါ munch လို့ခေါ်တယ်သွားနဲ့ဝါတာကချူဒါက munch မြုပ်နေ he munch a handful of dry biscuit တဆုပ်တခဲ biscuit biscuit စားတယ်ဘဝဒုလမာရ biscuit ပေါ့dry base ကိုအချောက်အဲ့ဒါလေးဝါတယ်တဆုပ်တစ်ခဲဝါစားတယ် and drink a glass of soda water ဟင်းညိုတွေပါတော့မတော့ဘူးစွပ်ပြုတ်တော့ပါတော့12မျိုးဟင်းညိုတော့မတော့နိုင်ဘူး soda water နည်းနည်းခပ်ပြင်းပြင်းလေးပါမယ် soda water ဆိုတာ gas ပါတယ်ကွာအဲ့ဒါလေးတောက် drink a glass full of soda waterအဲ့ဒါလေဒီဘုဂောတရားပြတာဝါဒနာပိုင်းတရားရသွားမယ်လို့ဒါတော့ကိုယ့်ကိုယ်ကိုထိမ့်သိမ့်နိုင်တယ်တရားပြတာဝါဒနာပိုင်းကဲအဲ့တော့သူ့ဝါဒနာပါတာတစ်မျိုးဖြစ်ဆိုတော့ biscuit and drink a glass full of waterစဘာတော့ကဘာအဲဘတ်စတာလက်က from within အဲဘတ်စတာဆိုတာသူ့ဘာသူကိုအကြောင်းတောက်နေတာအဲဘတ်စတာအကြောင်းပြောရရင်ပေါ့ကွာတော့ကဘာဆိုတဲ့စကားအဲဘာအကြောင်းပြောရမယ်ဆိုရင်အဲဘတ်စတာကသူ့ဘာသူကိုကတောက်နေတာအကြောင်းမင်းတို့အိန္ဒိယရောက်ရဲ့ခုနတတ်ဂျမဟာကိုသွားကြည့်နယူးဒေလီရောက်တယ်နယူးဒေလီရဲ့တောင်ဘက်ကိုမိုင်80လောက်ကားနဲ့သွားလိုက်ရထားနဲ့လည်းသွားလို့ရတယ်အာဂရာဆိုတဲ့မြို့ရောက်ရမုန်နာပြည်ပေးမှာအဲ့ဒီမှာတော့ဂျမုနာလို့ခေါ်တယ်အဲ့ဘေးမှာရှိတဲ့တတ်ဂျမဟာအဲ့ဒါခုနပုံဆောက်ထားတာတော့ဗလီပုံဆောက်ထားတာဗလီမဟုတ်ဘူးတင်ရရှာဂျဟန်ဘရင်ကြီးရဲ့မိမတတ်မဟာဆိုတဲ့အမျိုးသမီးသူအလောင်းမြုပ်တဲ့နေရာအဲ့တော့အပေါ်ဗလီပုံဆောက်ထားတဲ့အလောင်းကြီးနဲ့အဲ့မှာအဲ့ဒီအနိုင်ရန်တွေကိုကြောက်နေနဲ့စီထားတယ်သူတာမန်ကြည့်ရင်မသိအောင်လတ်တာတဲ့ညကြမှာတချို့တွေမပြတ်ဘူးလတ်တာတဲ့ညကိုစောင့်တယ်အဲ့တော့မှလလည်းထိန်လိုက်တော့တခါတဲ့
အဲ့ဒီတက်ချမအဆောက်ကြီးတစ်ခုလောလင်းထိန်သွားဘာလို့ကြောက်တယ်မြုပ်ထတာအဲ့တော့ဆရာတို့ရောက်တော့တော့ဆရာတို့လိုက်ပြပြတဲ့လူကဒီမှာကြီးတယ်သူကအဲ့တော့ကိုယ်ကအမောင်းအလုပ်ပြီးတော့မှဓမီနဲ့ထိုးပြတော့မှဟုတ်တယ်တစ်ဖြက်ဖြက်တောင်းအဲ့လိုအဲ့လိုတလင်းကြောက်တယ်လို့ထတာမြုပ်ထတာနောက်ဗရမ ्या လိုဟာမျိုးပဲဗရမ ्या တော့မဟုတ်အနေအောင်ကြောက်တယ်ပေါ့အယောင်ဆုံးဖြုတ်အရန်လာတယ်အဲ့တက်ချမဟာအရောက်တာကြည့်အဲ့မှာမြုပ်ထတာကြောက်တယ်အယောင်တစ်ဖိဖိတော့တောက်ဆိုတော့အဲ့ဒီမှာအဲ့ဘာသာနဲ့ပတ်သက်လို့ပြောရမယ်ဆိုသူသူ့ဘာသာသူဘာသူကခါတယ်တောက်ပနေတာတဲ့ Light up from within said the America အဲ့တော့ထူးဆန်းတာက America ဆိုတာထူးဆန်းတာထူးဆန်းတာကအဲ့လောက်စားတယ်အဲ့လိုသမင်းလေးနည်းနည်းအာလူးလေးနည်းနည်းစားပြီးတော့ငါပြက်နေတဲ့အယိုးချောက်အယိုးချောက်ချက်နဲ့တရုတ်ပုံမပေါက်ဘူးလေတရုတ်ပြည်မှာအငတ်ဘေးကြုံရတယ်တရုတ်ပြည်မှာအငတ်ဘေးကြုံတာလူတွေနံရုပ်အပြိုင်ပြိုင်ကြံရခဲ့တယ်အယိုးကောက်ကနေလမ်းတော်မလျှောက်နိုင်ဘူးလေးဘက်သွားအဲ့လောက်ထိအောင်ငတ်သွားတာအဲ့ပုံမျိုးလည်းမထွက်ဘူးလေသူကစကလီတန်ဆိုတာအယိုးချောက်ချက်စကလီတန်အဲ့ပုံလည်းမထွက်ဘူးလေ The Miracle Miracle ဆိုတာအံ့ဘွယ်ကအံဘွယ်မေရကယ်ဖေရနတ်တကြများတာဖန်ပြီးလို့ရတော့အံဘွယ်မေရကယ်မေရကယ်ရဲ့အောက်နေတာကမာဘယ်အမေယာဗီဗီအလီမာဘယ်အမေယာဗီဗီဗဗဗအမေယာဗီအလီမာဘယ်မာဘယ်ရဲ့နေသွားရင် wonderfulness wonderfulness တော့နောင်းနေလေ wonderfulness မာဘယ်မေရကယ်အဲ့မေရကောမှာအကြစ်တွေကြောင်းတော့ miraculous C U L O U S miraculous မာဘေအကြေကမာဘလတ် V O L O U S မာဘလတ် M A V O L O U S မာဘလတ် wonderfulness ကအကြေက wonderful အဲ့တော့အံဩဝယ်ကောင်းတယ်မှာ wonderful ကအနေဆုံးဝမ်းမတော်ဘူးတဲ့ပိုးအံဩကောင်းတာမာဘက်မာဘက်မာဘက်နဲ့အံဩဘူးကောင်းတာမေရက်အဲ့တော့ဘဘကြီးဥက္ကမောင်လာပေးတဲ့ဥပမာကတော့ကြောင်းတာကြောင်းလာတယ်စာကြက်တယ်ဂုံလို့၆ခုထွက်တယ်အဲ့ဒါ wonderful ကြောင်းကိုကြောင်းလာတယ်တခါလာခြင်းမလာတယ်မလာခြင်းမလာဘူးအဲ့ဆာမွေးဖြေတာဂုံလို့၆ခုရတယ်အဲ့ဒါမာဘက်ကြောင်းလည်းမတက်ဘူးစာလည်းမကြက်ဘူးဆာမွေးလည်းဝင်မဖြေဘူးဂုံလို့၆ခုရအောင်အဲ့ဒါတော့မေရကယ်အဲ့ဒါဘာဘာကြီးပေးတဲ့ဥပမာစာမွေးတော့ဝင်မဖြေဘူးဂုံလို့၆ခုရအရာမဲ့ကဲပဲလေ။နတ်တကြားများဖန်ပြီးမှရမယ့်ကိစ္စမျိုးတဲ့။အဲ့ဒါမျိုးကလည်းဘဘကြီးကဥပမာပေးတာအလကားပေးတာမဟုတ်ဒုတိုင်းမှာရှိခဲ့တယ်။ကိုတချင်တော့တိုင်းပြည်ခေါင်းဆောင်ကြီးရဲ့တမီးကဆယ်ရောက်အောင်တော့ဂုံလူ၆ခုရတယ်။ဆီအောင်ဖြစ်သွားတယ်။ဆီအောင်ဖြစ်သွားပြီးပါရဂူဘွတ်ကိုအင်္ဂလန်မှာသွားတက်တော့တဘုံမကြကြီးပြန်ရောက်လာတယ်။ကိုကတော့နိုင်ငံတော်အကြီးအကဲမလို့မပေးဘူးထုံးတာ။ထုံးတာမရှိဘူးအင်္ဂလန်အဲ့ဒါတချင်တော့ဖြစ်ခဲ့တယ်လူတိုင်းအဲ့ဒါကြောင့်ဘဘရအဲ့ဥပမာပေးတယ်ဆိုတော့တဲ့ကဲအဲ့တော့အံအုံးပွဲကောင်းတာကလွတ်လိုက် Chinese စကားလေးတက်ငတ်နေတဲ့တရုတ်အယိုးစုအယိုးကြောက်ချက်ပုံမပေါ့ဘူးတဲ့အံအုံးပွဲကောင်းတယ် In the farming districtin the farming district ဆိုတာဘာဖြစ်လဲအဲ့ကြပြည့်ရှေ့စကလီတောင်ထွက်ပြတယ် farming ကငတ်နေတော့အငတ်ဘေးကြုံရတော့ district ကခရတရုတ်ပြည်တပြည်လုံးသေးတာငတ်တာတော့မဟုတ်ပါဘူးကွာတရုတ်ပြည်ရဲ့နေရာတစ်ခုမှာပေါ့ငတ်တယ်ပေါ့အဲ့တော့ district လို့ခေါ်တယ် district ကခရအဲ့တော့အငတ်ဘေးကြုံရတဲ့ခရတစ်ခုမှာဖြစ်တဲ့အဲ့တရုတ်အယိုးစုမျိုးပုံတာမျိုးမဟုတ်ဘူးလေ
အဲ့တော့ဖာမင်းဆိုတဲ့ဇကားကိုခုနကဗမာလူဘာသာပြန်ရဲ့သူကတယောကြီးခိုင်းတယ်ဆိုတာအဲ့ဗမာဇဝါတာရှိတယ်တယောကြီးခိုင်းတယ်တယောကြီးခိုင်းတယ်ဆိုတာအငတ်ဘေးကြုံရတယ်လို့ပြောတယ်တယောကြီးခိုင်းတယ်မင်းတို့အဲ့ဘေးနဲ့မကြုံရရင်မင်းတို့တော့ကံကောင်းတယ်အဲ့တော့ကိုယ်ကံလည်းကိုယ်မြင့်မို့ဆိုပါသွားနိုင်တယ်အဲ့လိုဘေးမျိုးတွေတောင်ကော60ခုံမှာဗမိုင်းမှာအဲ့ပြဿနာပေါ်တယ်ဖာမင်းဖြစ်ခဲ့ကိုလေတောင်ကော60ခုံဆရာတို့၄ရက်ကြောင်းသားကောဗမာပြည်တပြည်လုံးထမင်းငတ်တယ်စံတပီယိုအဲ့တော့စံတပီယိုဘယ်လောက်ဖြစ်သွားဆို5ချက်ဖြစ်သွားစံတပီပြား20က5ချက်ဖြစ်လဲဆိုတော့စဉ်းစားကြည့်စံတပီမြတ်ပြား20အဲ့မျိုးဈေးတက်သွားတာ5ချက်ဆိုတော့အလုသမားအလုသမားတယောက်ကတနေ့လို့စားက3ချက်ပဲရတယ်။အဲ့ခက်ကဟာလာအဲ့ဒါက3ချက်ဆိုတာတော်တော်မြင့်တယ်။သူ့ရဲ့ဂျူးဂျူးတမန်အလုံးသမားတစ်ချက်15ပြားပဲရတယ်။တစ်ချက်နဲ့15ပြားပဲရတယ်။အဲ့မှာ5ချက်ဖြစ်သွားတယ်ဆိုတော့ဝေယုံ3ပါးလည်းဖြစ်တာ။အဲ့တော့ဆရာတို့ယွာမှာဆိုရင်ယွာလွားငါစံစဘာထွက်တဲ့ယွာတော့ငတ်တယ်ကျန်တဲ့နေရာတွေမပြောနဲ့တော့။အဲဆရာတို့အရင်တော့တော်သေးတာပေါ့။စိုးကြီးကစံတပတ်လောင်ထားတာရှိတော့မငတ်ပါဘူး။အဲ့တော့ကျန်တဲ့လူတွေကဘာလို့ရလဲဆိုတော့ဖုံးချောင်းကကျွေးရတယ်။ဖုံးချောင်းမှာစံအပြည့်ရှိတော့စံပြုတ်အိုးကြီးကျွေးတယ်။မနေ့တခါညတခါကျွေးရတယ်။ပြစ်ပြစ်ပေါ့။လူတွေတရွာလုံးကငတ်တယ်လို့တော်တော်များတာ။လာတော့ဖုံးချောင်းမှာတော့အဲ့ဒီနဲ့ဖြတ်ကျော်ရတယ်။အဲ့တော့ UN ကနေပြီးတော့ကူညီတယ်။ UN ကဘာကူညီလဲဆိုတော့ဂျုံနေပေးတယ်ယူရန်ကထောက်မှအဲ့ဂျုံနေတောကိုရောက်လာတယ်တောသားတွေကဂျုံမစားတတ်ဘူးဗမာဂျုံမစားတော့အဲ့ဂျုံရေလေးနဲ့စွတ်ပြီးတော့နေပြီးတော့အပြားလွတ်ပြီးတော့ဟိုခင်းမှာဒေပြားပေါ်မှာအပူပေးပြီးကတ်ပြီးတော့ထញ្ញက်ရင်နဲ့တုတ်စားတယ်မြန်မာစတိုင်းထញ្ញက်ရင်နဲ့တုတ်စားတယ်ဟုတ်နံပြားလည်းမဟုတ်ချပတ်တီလည်းမဟုတ်အဲ့ဒါတို့ရေစားကြရတယ်ရှင်ဆရာတို့တရားသမင်းတကအပြော်လိုက်စားတာသူများကြီးလောက်တာကျတော့အရာတော့မရဘူးအဲ့ဂျုံဂျုံမရဘူးအဲ့လိုဖြစ်တယ်အဲ့တော့ဘာခေါ်လဲဆိုရင်ဖာမင်းလို့ခေါ်အဲ့ဒါမှတ်ထားအဲ့လိုမျိုးဘေးစုတ်ကတ်ဆိုကြီးတွေဒုဗိတ်ကန္တရကတ်လို့ခေါ်တာပေါ့ဗျာအငတ်ဘေးနဲ့ဂျုံရတယ်အဲ့ဒီဂျုံရတဲ့နေရာမှာတဲ့တရုတ်တွေအကုန်လုံးခါတဲ့အယုတ်ပြိုင်ပြိုင်ဖြစ်သွားတယ်တဲ့အဲ့ပုံစံလည်းသူကမထွက်ဘူးစဘာ to keep down the hate that fat အဲ့ဒီဝါလာမောင်အရန်သူကမုန်းတာကိုမုန်းတာကိုမုန်းတာကိုသူကထက်ပြီးတော့လုတ်ဖို့အတွက်တဲ့ he went in go in ဆိုတာလိုက်စားသည်ခုနကအဲ့မှာပါဝင်တယ်လို့အဓိပ္ပာယ်ထွက်တယ် go in ဆိုတဲ့စကားအဲ့တော့ pass in လောက်တာကဝင်တယ် for fencing fencing ဆိုတာဓာတ်တိုင်းကစားသည် fence ကလာ FENC fence fence ကဓာတ်တိုင်းကစားသည်အဲ့ဒါ FENC FENCE pass in ရ D participle D present participle ရ fencing ဒါတိုင်းဒါတိုင်းသူတို့ဥရောပဒါတိုင်းပေါ့နောက်နိုင်ငံဒါတိုင်းဒီအရှိဘက်ကဒါတိုင်းနဲ့မတူဘူးသူတို့ဒါတိုင်းကတချွန်လေးနဲ့ရှေ့မှုပြီးတော့ထိုးရတယ်အဲ့လိုလုပ်တာဥထုပ်တွေဆောင်းတာတွေ့လိမ့်မယ်ရုပ်ရှင်တွေပဲအဲ့ဒါတိုင်းမျိုးနောက်ဘောက်ဆင်းလက်ဝတ်ထိုးတယ်ပြီးတော့ riding ညင်းစီးတယ်အဲ့အစီအပေါ်တွေကြဖို့အတွက်မြင်းစီးတယ်ဆွင်းမင်းရေကူးတယ်အဲ့ဒါတွေလိုက်စားရတယ်တဲ့ဝင်တယ်ဆရာအင်း
အဲ့တော့ in this man dilu the greatest poet of his age သူခေတ်ကသူ့လောက်တော်တဲ့ကြပြဆရာမရှိဘူးအရန်တော်တယ် greatest လို့ပြောထားတာပေါ့ကွာ the greatest poet of his age age ကခေတ်အဲ့ဒီလူကြီးလက် the main words နဲ့ပြန်ထက် proud ရာ proud တာ proud ကလာတာပေါ့ကွာဂုံယူရတယ်ပို့ပြီးတော့ဂုံယူရတယ်the fact that ဒီအချက်ကိုပရောက်ကလာတာပရောက်ပရောက်တာပရောက်တက်စ်ကိုယူတာလေဘာကိုကိုယူလဲဆိုတော့ the fact that ဒီအချက်ကိုကိုယူတယ် he swam he had swam the helen support helen support ဆိုတာဒီအာရှတိုက်နဲ့ဥရောပတိုက်ဂျာမန်ရှိတဲ့ရေလက်ကြတူရကီနားမှာရှိတယ်အဲ့ဒါ Helen Sport လို့ခေါ်တယ်အာရှတိုက်နဲ့ဥရောပတိုက်ဂျာမန်ရှိတဲ့ရေလက်ခုနပေါ့ကမ်းမြောင်ဒေသကမ်းမြောင်ကမ်းမြောင်ကမ်းမြောင်ကိုအင်္ဂလိပ်လို Street လို့ခေါ်တယ် Street ရခိုင်ကမ်းမြောင်ဒေသမင်းတို့ကြားဖို့လိမ့်မယ်လေပထဝီမှာအဲကမ်းမြောင်ဆိုအဲ့လိုမျိုးအဲ့ဒီကမ်းမြောင်ကို तू ဘာလို့ဖို့လဲဆိုရေကူးဘူးတဲ့အဲ့တော့ तू အကုန်ယူဆုံးပဲတဲ့အဲ့လောက်ထိရေကူးနိုင်တယ်ကမ်းမြောင်ဒေသကိုဖျက်ပြီးတော့ဟိုဘက်ဒီဘက်မိုင်ပေါင်းများစွာရေကူးရတာဘလောက်တန်ဆွမ်းမို့လို့လဲဒါလည်းစဉ်းစားအောင်လေသူ့ရဲ့ပင်ကိုတန်ဆွမ်းမှုပေါ့အဲ့တော့အားကစားလည်းလုပ်တယ်လေဓာတ်တိုင်းနေလုပ်တယ်ရည်ရကူတယ်မြင်းနေစီးတယ်ဟုတ်တယ်နော်အဲ့တော့အဲ့ဒါတွေလုပ်တယ်ကဲအဲ့တော့သူအဲ့ဒီနေရာကိုရည်ကူဖို့တယ်တဲ့အဲ့ဒါတော့သူ့အတွက်ဖားပရောက်တာဆိုတာပို့ရဂုံယူအရဆုံးကိစ္စပဲတဲ့အဲ့တော့ကဗျာဆရာဆိုလို့နုနုနံနယ်လေးတော့မဟုတ်ဘူးကဗျာဆရာဆိုလို့အဲ့ဒါတို့ဆရာကြီးဦးသိန်းနိုင်ပြောလို့မြန်မာစာတဲ့နဲ့ဆရာကြီးဥဒိန်နဲ့ကြားဘူးလားမသိဘူးဟုတ်ကဲ့အဲ့တော့သူကဗျာတင်တော့ចောင်းသားတွေကဗျာဆရာကြီးနာမည်ကကဗျာညွန့်ွဲ့ကြားဘူးလားကဗျာညွန့်ွဲ့မင်းတို့ကြားဘူးမှာမဟုတ်တော့သူကလည်းတော်လှန်ရေးသမားဆိုတော့ကဗျာတွေဆရာတို့ငယ်ငယ်ကတော့သူ့ကဗျာတွေအလွတ်ရပါကွာအဲ့ဒါခုနကနေအုံထမ်းပြီလေတမာရွတ်တို့ရွှေဆက်ရွှေပြောင်းရွှေဤတော့ဤအဲ့တော့ကြပြောင်းရုတ်ရက်တူကနာမည်ကလက်ဖေးဝိုင်းလက်ဖေးချမ်းဝိုင်းကြပြာအဲ့ကြပြာကိုဆက်တဲ့ကြပြာလေးကိုနုနုရွတ်ရကြပြာလေးအရန်ဆက်တာအဲ့ဒါနာမည်ကလည်းဗမော်ညွန်ွဲ့အဲ့ဒါကျောင်းသားတွေကမိမမှန်နေတယ်ဗမော်ညွန်ွဲ့ဆိုတော့မိမမှန်နေလို့မဟုတ်ဘူးဗျာနှာခမ်းမွေးကားကားကြီးနဲ့လူကြီးတယ်ကျောင်းသားတွေသိအောင်သူပြောပြတယ်ဗမွန်ညွန်နဲ့အဲ့လိုမျိုးဖြစ်နေပါဘောကွာပိုးဝဲဆိုကဗျာဆရာဆိုတော့နွဲ့နေနောင်တော့မဟုတ်ဘူးဓာတ်တိုင်းနဲ့ကစားတဲ့မြင်းလဲစီးတဲ့ကြည်လက်ကြတော့ကြီးကမ်းမြောင်ဒေသတော့ရေကူးပလိုက်ရေးတယ်နော်အဲ့လိုလူမျိုးတဲ့သူ့အစွမ်းစားလဲနည်းရတော့မဟုတ်ဘူးဆက်ပါဆိုဟီပလေးဟော sorry ရှင်းမှာရှိသေးတယ် This is was pondered Then he was off. အဲ့ဒါလေးဆရာချင်းအောင်မကြံသေးတယ်။ So he has swam. Swam ကဘယ်ရလာလဲ? SWIM swim. SWAM swim. SWUM swim. Swam heli spawn. Then tap. He was off his immortal vases. Immortal ကမသေးတော့ vases ကကဗျာတွေ။ဘယ်ခေတ်မဆိုသူ့ကဗျာတွေကိုလူတွေကြိုက်တယ်။ဘယ်ခေတ်မဆိုအဲ့သူ့ကဗျာတွေကိုလူတိုင်းကြိုက်တယ်အဲ့ဒါကိုသူ့ကသိကြမယူအဲ့ဒီ Helen Sports Sport ကိုဖျက်ကူတာကိုဂုံယူတယ်တဲ့သူကလေအဲ့ဒါလည်းတော့ပုံဂုံယူသေးတယ်တဲ့အဲ Versus ကကဗျာနော် Versus အလင်္ကာတွေကဗျာတွေဆက်ပါဝင်ခရစ်ကကစားတယ်ဘောလုံးလေးကိုဗတ်တန်နဲ့ရိုက်တာတွေ့ဘူးလားမသိဘူးနော်ခရစ်ကကစားတဲ့အခါမှာဝင်းကလော့ပါကလော့
he wrote 7 verse. So je konata wede. 7 verse. Vs the verse ga so je. So je ma konata wede. Saba bat. I don't do ballo less at all. Every 7 verse car, 2 year a serial, but so do I. I don't do play me child. Did not sweat the fat off. SWAD swag at Chueva. Chuea Nebula a serial, so to Bama. Chumtu. Conata would have a Chumtu a simitabu. Hello, hello, how do Magina was so that on 3 days a week. The Bama don't jay. He had hands a Pamela and more. At a Pamela, there's a Ji Ede Masina. Pamela, my Ji Ede Masina, the 99 say, say, Tolaran, a genuine long letter. At a Pamela, they look at. At a letter, a good home, you more in. I dug it back in my loge. Dug it back to that, Eddie. ตุรกีนี่ปုံสันยิชุเลสแกมบ่วะยิชุกันเนี่ยมาหลุดเด้อเมนูอะห่าเมนโหยกชินจิบ่ล่ะนี่ตั้งครูเยยกชินกันเนี่ยมาป่าเลยไอ้ปาเมลหลุดอ่ะดิตุรกีโยกว่าเลยตัวยกตัวไปแล้วไอ้ยิชุกันมาตั้วชุชุเลยตั้งครูเยมิชชั่นอิมพอสิเบิลมิชชั่นอิมพอสิเบิลนัมเบอร์ 2 3 4 เบอร์หาเลยแล้วเสียมามาไม่ไอ้เนี่ยมาป่าเลยอะห่าปาเมลหลุดอ่ะ เออมอลสรเอาตัวเล่นน่ะไพรเวทหลุดออกมาวะไอ้หลุดจิ้งอยู่เด้อะตาร์เก็ตบะตะบ้อบ่ล่ะเนี่ยนะอะตาร์ตุรกีมายิชูเองนี่หลุดเด้อะตาร์เก็ตบะไอ้หลุดหลุดเด้อยินด้วยเด้อมาใส่ใส่ภิรมายิอีลองชะตะหมอยิอีเด้อมาใส่ยิอีเด้อมาใส่ภิรยิมรีลองชะไอ้หลุดหลุดอสีดิจ่าออกหลุดอะหลองเนี่ยนะเสียทีนี้ปี้แม่มาละซอรี่ไม่ปี้นอกตันละนี่จะมาปี้บะ